ကြရပြင်းနဲ့ရှားတော်မြို့နယ်ထဲမှာအစိုးရတပ်စခန်းတွေကနေဒေသခံကယင်းဤတိုင်းသားဒီကိုအလုတ်ကျန်းပေါ်တာတွေခိုင်းစီနေတာပါခလင်းကျမထဲမြို့ကလင်းကအနော်နာလက်ထားဖို့ဖို့ကလေတော့တော့ပါပညာတော့ပြောရမှာစစ်သားရတွေ့သူတို့ကကျွန်တော်တို့ခိုင်းနေဗျစစ်တပ်ကဖမ်းပြီးဆိုတာနေဗျလူတွေခိုင်းတော့တာပဲရန်ကုန်ခိုင်းနေတာပြည်ပြည်စီကိုခိုင်းတာနေသူနေတဲ့ကျင်းတွေအကုန်လုတ်ပြရတယ် တကယ်လို့ပေါ်တာဖမ်းတာကိုယောက်ျားတွေကထွက်ပြေးနေတယ်မိမတွေကြံခဲ့ရင်မိမတွေကိုပေါ်တာဖမ်းတော့တာပဲမိမတွေကလည်းအပြူအူမရွေးလုပ်ချမ်းတွေလုပ်ပြရတာပါပဲစစ်တပ်တွေပေါ့ဗျာကျွန်တော်တို့ကကြောက်လို့အိမ်မောက်ကိုမနေရတော့တာဒေသခံကယင်းဤတိုင်းသားတွေဟာလေယာဉ်စိုက်ပျိုးရေးလုပ်ငန်းတွေတခြားလုပ်ငန်းတွေလုပ်ကင်နေကြရမှာအခုလိုမျိုးစစ်တပ်တွေကမကြာခဏပေါ်တာဆွဲနေတဲ့အတွက်သူတို့ရဲ့
ကျောက်ကြားတွေတွေမကဘူးရှင်ငါတို့မိမတွေကစစ်တပ်ကခေါ်ပြီးအလုပ်တွေခိုင်းနေသူတို့စကားကိုငါတို့ကမတတ်ဘူးလေဒီလိုသူတို့စကားကိုနားမလဲရင်လဲစစ်သားတွေကစိတ်တိုးတယ်စစ်သားတွေငါတို့ကိုပေါ်တာခေါ်ပြီးသူတို့စကားအတွက်ရေတွေခတ်ခိုင်းနေစစ်တပ်ရဲ့ချန်စီယိုးတွေလည်းခတ်ခိုင်းနေဓာတ်တွေခုတ်ပြီးတက်ခိုင်းနေလေအကုန်လုပ်ပေးရတယ်ပြီးတော့ငါတို့အိမ်ကကျက်တွေကိုလည်းဖမ်းပြီးအစိုးရတပ်တွ
بيكلي تدو شوكا اقولو شارو ميوني دي ماري مكابي فروسو دي موسو لويكو ساري تشاكي يابي نيريغا ميوني داين لولو مالي دي داغن سيدا ديغا كييني يوا داريغو اكا مبيبي كايسي نيريلو دي داغن ديغا بيو بيا جاباري جنو مون دوبا اه